真的没有梦就连在旁边只能说的你这个都问了什么嘛那把他从那帮我让他等他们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 等他你那边啊，罗多先生，你嘛，打理毛脚领带也没见。你那边有皮袄吗？你打理毛脚领带也皮吧？咋，年年话买个嘞啊，托尼，哎哎，救命嘞，路标啊嘛，人家刚买到车的对，都三年八载路啊，爸妈。中阿里牌的，嘛背个啊吧，再毕竟有娘嘞，都爸妈嘛背个，都啊都人家巴尔米巴的，都别看嘛，因为嘞，都巴尔米的嘞，都哎，不买嘞啥子用嘞嘞，都啊买娘嘞，娘讲嘞对，哎啥，巴拉都苦，真哩吧，真哩啥真哩不喏，哎，娘嘞啥哦，追么他哦，啊路也真哩嘞，是嘞是不，啊你别那哩不要别都，咱们一来几来，哎路不喏，啊你太多啦，你就是啊嘞，过过嘞。你嘞，你还嘞讲，我嘞嘞，就是你还开始对路线嘞，只要了我那查理的话呗，再比较推出了嘛，办公个吧，主要巴尔米有啊，哎，人我个别人巴尔米推个路呗，别个没了，路有会标啊嘛，我那。提路阿米木呀，木个加入，干业务呀，路啊不，干阿嘞，人我个嘞啊，干搞来听嘞，你阿嘞，马上把别个单给我。เนี่ยเนี่ยก็เนี่ยบ่ทุเรียจ้ะรอเนาะตุงเงินแต่จังเรามาโหอีหยังไงว่าจ้ะรอเต็มไม่ใช่เกินเนี่ยทุเรียต้องนั่นนี่นั่นเราซะพี่ออกมาเว้ยซะโหปูไปออกแจ๊ผิดแกบ่อ่ะเราซะพี่ออกสู้ได้ปู่มาอย่างผิดแกทีนี้สู้ยากบ่น้องเนี่ยมาได้ตีสู้ไปบ่มาทีโลเว้ยตัดหน่ายได้เลยสู้ได้ใส่เนี่ยไอ้โหมือจูท้าแกได้สิไปသူပြန်ဟိုရှစ်တန်းနဲ့တောင်းအောင်ဆိုရင်ဟိုပတ်ဆောင်ပညာချုပ်ချုပ်ပေါ့သူရေချုံဖြည့်ရွေးချယ်ခံရတော့အမှတငယ်ချင်းအများကြီးနဲ့တွေ့ရတယ်။နောက်တနင်္ဂနွေလုံးကလူတွေနဲ့တွေ့ရတယ်ဆိုတော့နောက်နေ့မှလည်းသူတို့နဲ့ပြန်တွေ့ရမယ်ဆိုပြီးအဲ့လိုမျိုးကြိုးစားခဲ့ရတယ်ရှိပါတယ်။ဒီကဒါကျွန်တော်ပညာတင်နေတောက်ရှောင်းမှရရှိခဲ့တဲ့စုပဲပေါ့။ဒီစုကတော့ကျွန်တော်ပညာတင်နေပထမဆုံးရရှိခဲ့တဲ့စုကသူငယ်တန်းကပြစမစုရရှိခဲ့ပါတယ်။နောက်ပြီးတော့ကျတော့ပထမတန်းမှဒေါက်တာစုဒုတိယတန်းမှပြစမစုသတိရတယ်မှာကျွန်တော်မှပထမဆုစရရပေါ့အဲ့ရပြီးတော့ဟိုဒေါက်တာတက်မှာဆိုလို့ရှိရင်လည်းပထမဆုရရနောက်ဟိုလာတိုင်းပြနေတဲ့အတွက်ပေါ့ဘူလိုင်းအလဲပညာတင်ဆုအလဲပညာတင်ဆုရရှိခဲ့ပါတယ်နောက်ပြစမာတန်းမှာကျတော့အထကားလေးအလုံးကျောင်းကျောင်းလာရပေါ့ဒီပထမဆုရရှိခဲ့ပါတယ်နောက်ဟိုစတ္ထမာတန်းတတ္တမာတန်းဒီမှာလည်းဟိုသက်ဆိုင်ရာဟိုပညာရေးထူးချွန်ဆုရရှိခဲ့ပါတယ်အထမာတန်းစပြီးတော့အဲကျွန်တော်အခေါ်ရတယ်ပတ်ဆောင်ပညာထူးချွန်လို့ခေါ်ရပါတယ်အခုကတော့လူရေချွန်ပေါ့ပတ်ဆောင်ပညာထူးချွန်ဆုကိုမျိုးနဲ့ဆင်ရောခိုင်ဆင်တို့ရရှိခဲ့ပါတယ်။နောက်ဟိုနဝမန္တန်နဲ့တသမာတန်မှာနဝမန္တန်တို့ကကြာတော့ဟိုဒီလိုမျိုးပေါ့ပထမဒုတိယခွဲရမရှိရပဲနဲ့အေးဆင်ထူးချွန်စုဆိုပြီးတော့ရရှိခဲ့ပါတယ်။နောက်ထပ်ကြာတော့ဟိုဒီမှာဆိုလို့ရှိရင်လည်းမျိုးနဲ့ဆင်အထမန္တန်တို့ပေါ့မျိုးနဲ့ဆင်အလေးစားဆိုင်စုအဲ့လိုမျိုးတွေတသမာတန်တို့တင်ချဆိုင်စုအဲ့လိုမျိုးလည်းရရှိခဲ့ပါတယ်။နောက်ပြီးတော့နဝမန္တန်နဲ့တသမာတန်တို့ဆိုလို့ရှိရင်လည်းဟိုလူရေချွန်နှစ်ချက်ကွမ်းစုတွေမျိုးနဲ့ဆင်လူရေချွန်စုအဲ့လိုမျိုးသူပဲပါရှိခဲ့ပါတယ်ဒုတိယတတိယရတဲ့အချိန်တွင်ကျောင်းမှာဆောင်ွက်စစ်လို့ရှင်အဲရမတ်တွေတီးတဲ့ခါကျရင်ဖင်းနေရာတွေမှာကိုကမှားခဲ့တယ်အဲ့ဒါကိုကျောင်းကဆရာမတွေကိုမေးပါတယ်ဆရာမတွေကလည်းအဖြေပြောကိုထုတ်ပြပါတယ်အဲ့တော့ကိုဖင်းနေရာမှားတယ်ပေါ့နော်အနောက်နောက်ဆောင်ပြီးဘွက်ကြရင်အဲ့လိုမှမှားဖို့အဲ့ဒါလေးတော့ပြောဖြစ်တာပေါ့နော်တောင်းကိုရဲ့အမားလေးတွေတွေ့ရအောင်လို့ကျောင်းဆရာမနဲ့ပူပေါင်းခဲ့ပါတယ်မိဘဆရာပူပေါင်းဆိုတာကလေးပင်ညာအနောက်နေကြရင်ဒီတဲ့ပိုကောင်းပါမယ်ဆိုတာတကယ်ပါပဲဒီလိုမျိုးစုတွေညှက်ဆင်ရတယ်ပေါ့အခုလည်းဟိုဘာမှဖက်ဖြစ်တယ်ဆိုတာလည်းဟိုမိဘရဲ့ပတ်မှုမှုတိုင်းတာအများကြီးပါပါတယ်ကျွန်တော်ကြိုးစားမှုကညှက်ဆင်ရကတော့ဆိုရင်မိဘရဲ့ပတ်မှုမှုက80ရာခိုင်နှုန်းလည်းပါခဲ့ပါတယ်ဒီလိုဇာမွေးဖြေတိုင်းမှာလည်းမိဘရဲ့ပတ်မှုမှုတွေဆရာဆရာမရဲ့ပတ်မှုမှုတွေကအရင်အေးပါခဲ့ပါတယ်ဒါကငငယ်တဲ့အမြင်နဲ့ပထမဓမ္မဒုတိယအဲ့လိုစုတွေအများယူနေရတယ်။ဒါရဲ့ညီငယ်လေးတွေပေါ့နော်ကျောင်းမှာရှိတဲ့ညီငယ်လေးတွေကိုလည်းညီတွေမောင်တွေမြမတွေပေါ့နော်အားကြစေခဲ့ပါတယ်ပေါ့နော်ဒါကကျောင်းမှာဆံပြလို့ဖြစ်နေတာပေါ့အဲ့လိုဘလို့ဖြစ်တဲ့နေ့ကလူတွေစရတော့ပို့ပြီးတော့ဆံပြလေးဖြစ်သွားတာပေါ့တောက်ချောက်အဲ့လိုမျိုးကိုယ်ကလည်းခုံယူခဲ့ရတာပေါ့နော်အဲသူ့အဖေခလေးတသားအဖေငငယ်နှောင်းရတယ်သူပညာရေးကိုအရင်မြုံမန်းခဲ့ပြီးတော့ဟို FRC ကြောင့်
သူ့အဖေအဲကျွန်မအမျိုးသားရဲ့အဖေကအဖာစီကြောင့်အဲ့လိုလူရဲ့ကြောင့်နေဖြစ်ခွင့်မရခဲ့ပါဘူးဟိုဆယ်လန်းဆိုရင်လည်းစိတ်အမတ်မိတယ်ဒါပေမဲ့ तू ကအဖာစီဝမ်းအဖာစီဖြစ်တယ်စိတ်ကြောင့်မတက်ခဲ့အောင်ဘောတော့အဲ့လိုမျိုးလေးရဲ့အားနဲ့ချက်တီကိုကားမှလာပြီးတော့အစွမ်းကုန်ကိုရပန်ဖို့ပြီးတယ်အဲ့လားကုန်းကုန်းဝမှာဖြစ်ခဲ့တဲ့အခွင့်အရေးတွေဆုံးရှုံးခဲ့တာအကုန်လုံးဒါအပြည့်ဝရယူနိုင်တယ်ကျွန်တော်ဟိုဆင်းရဲတဲ့နေရာမှာဆိုလို့ရှိရင်လည်းဟိုကျွန်တော်တငယ်ချင်းတွေအများကြီးရှိရပေါ့လည်းပဲဆုံးရပဲကျွန်တော်ပေါင်းဆုံးရပဲတငယ်ချင်းအများကြီးရှိခဲ့ပေါ့အဲချိုးတွေကလည်းဒီပုံမှန်တက်နိုင်တော့ပဲကျွန်တော်တို့လည်းပုံမှန် session လောက်ပဲတက်တယ်ချိုးတွေကလည်းတကယ် special wine တွေပါညာတယ်ပေါ့အဲကျွန်တော်ကတော့အဲ့လိုမျိုးသူများရဲ့တက်တာကိုကြည့်ပြီးအားငယ်ရမျိုးမရှိခဲ့ဘူးဘာလို့လဲဆိုကိုကိုရိုင်ကိုသူများနဲ့နိုင်ရှင်မယ်ဆိုလို့ရှိရင်အဲဘယ်တော့မှကိုကကိုကောင်းလာမှာမဟုတ်ဘူးပေါ့ကိုကိုရန်ကိုကိုရန်နဲ့ပဲပြန်ပြီးနှိုင်းရှင်ရမယ်ပေါ့အဲ့လိုမျိုးမနေ့ကငါချက်ဒီနေ့ငါပိုကောင်းရမယ်အဲ့လိုမျိုးနဲ့ပဲနှိုင်းရှင်နဲ့ပဲပိုပြီးကြိုးစားဖြစ်ခဲ့ပါတယ်ကျွန်တော်ငယ်ငယ်ကလည်းတရားဝင်ပြုလို့ကြိုးစားခဲ့မှုပါတယ်ပေါ့ဒါပေမဲ့ကိုကလည်းမဖြစ်ခဲ့ရတဲ့ဟာကိုကိုတောင်မှဖြစ်ဖို့ဆိုကြညီမညီတွေတူပြီးခဲ့ပါတယ်သူဒီချိန်နေရလာပြီဆိုတော့လည်းဖြစ်အောင်လုပ်တဲ့အတန်းတန်းလုံးပံ့ပိုးပေးရတော့မှာပေါ့အဲငယ်ငယ်ကဆရာဝန်ဖြစ်ရင်ကိုလိုပဲခံစားနေရတဲ့ခလေးတွေနော်အဲ့လိုဟိုနေကိုနဲ့ဟိုနေတခြားလူကြီးတွေရောပါကိုပြုစုနိုင်အောင်ဆရာဝန်ဖြစ်စီစဉ်ရတာသူကလည်းအဲ့ဒါကိုစေယုံစေကန်သွားနိုင်တဲ့ဘောကြပြီးတော့ဒေါက်တာဦးရဲမြင့်ကျော်လို့ပါလို့သူကတော့ဘောကြပြီးတော့ဖြစ်ချင်ခဲ့တာပေါ့နော်ခါလိုက်ဒီကဒီမန်ချက်ကရောခရေချိုးကိုဆရာဝန်ပေါ့ဒါမဲ့ဟိုဘွားမှာဟိုအနာဂတ်ကိုကြုံမြင်နိုင်လို့လေနောက်ကိုဘာစက်ဖြစ်မလဲဘာပဲမေဂျာကိုယူပြင်မလဲအဲ့လိုမျိုးကလည်းကျွန်မမြင်နိုင်လို့ဆိုတော့ဘာဘလို့ဖြစ်လာမလဲမသိသေးဘူးပေါ့ဒါပေမဲ့ဘလို့ဆရာဝန်မဖြစ်ဖြစ်ဘလို့လူသားပဲဖြစ်ဖြစ်အများကိုကောင်းကျိုးပေးနိုင်တဲ့လူသားတယောက်ဖြစ်အောင်ကြိုးစားပါပါပါသူကြဖို့ဆိုတာကြတော့ဟိုကိုပညာသင်တန်းတောက်လျှောက်မှာပဲဒီလိုစုရရနိုင်တာလေအဲဒါကြောင့်ကိုအသက်ကြီးလာတဲ့အခါမှာဆိုလို့ရှိရင်လည်းကိုရဲ့ငယ်ဘဝကိုပြန်ကြည့်လိုက်တဲ့အခါမှာဒီလိုမျိုးကိုငယ်ဘဝတောက်လျှောက်လုံးမှာအမြင်မှုပန်းသာရွေးစိုက်ထူနိုင်ခဲ့ရဆိုတာတော့မမေ့နိုင်မှမသိရဘူးဒီလိုမျိုးမှတ်သိရရရှိဖို့အတွက်ကငယ်စဉ်တည်းကညစဉ်တဲ့အတိုင်းပညာကြိုးစားကြပါလို့အားလုံးပဲကိုတက်ဆိုင်ရာအတန်းပညာတွေမှာလည်းပြန်ဝဲပြီးပြန်ရင်းနေပဲဆိုရရှိနိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်